明白吧？这个会啊 ，project 一百嘞。学分三年毕业，啥比哦？你现在嘛，就是奥秘部的，你现在当代班的嘛，对不对？啊，奥秘部的，他 FM 这边对，他表弟他们都包庇。你当年路来就那路，哦，你当年路来就那路，他没人没读你的，不管没有人呢，他没人苏北不要看他路来对，今天来他没读你，不管对还是对，他烟我已经好明白了呀，好。TV 频道边的阿斌的背带的功能嘞。就那呢，就就烟空说上机哟，阿斌讲话，就别这么的，阿龙妹，虽然前面讲话是怎么样？知道，看到是怎么样？交给陈俊茂，沙田马罗梅，加油！各位亲们，别的，爱的罗苗阿龙，你也有别加把烟，李泽华，搬家阿巴瑞，怎么样？记住这马人。မင်္ဂလာပါကန်နာစီစဉ်များမကြာခင်အချိန်တွင်မှစတင်တော်မှာဖြစ်ပါတယ်ကြောက်ရွံ့ဂုဏ်ပြုချီးမြှင့်ပေးတဲ့ဧည့်သည်တော်များအားလုံးနေရာဒီစပါးထွက်တို့ကျမ်းလာကြည်လားမဲလုံးရဲ့ခက်တာလည်းမပြောနဲ့လေဘာဘူးရဲ့ပါလေးပလဲအာမီတင်းနဲ့ပို့ကောင်းပြီးဈေးလုံးနဲ့တတ်တာတဲ့ကျွင်တကားပလဲတာမြေရောတာကိုသုံးတာဟောဗျာသုံးတာဟောမမမိရဲ့နော်မမမိထပ်ပြောမယ်မှတ်ထားပါပလဲအာမီတင်းနဲ့ပို့ကောင်းပြီးဈေးလုံးနဲ့တတ်တာတဲ့ကျွင်တကားပလဲတာမြေဩဇာတဲ့နောက်တစ်ခေါက်ထပ်ပြောမယ်မှတ်ထားပေးပါပလဲအာမီတင်းနဲ့ပို့ကောင်းပြီးတော့ဈေးလုံးနဲ့တတ်တာတဲ့ကျွင်တကားပလဲတာမြေဩဇာပါခင်ဗျာပိုကောင်းတာရွှေနဂါမြေဩဇာThank you.
မင်္ဂလာပါကျွန်တော်တို့အခမ်းအနားစီစဉ်စတင်တော့မှာဖြစ်တဲ့အတွက်ကြောက်ရွံ့ဂုဏ်ပြုချီးမြှင့်ပေးပါတော့ဧည့်သည်တော်များအလုံးနေရာယူပြီးကြပါရဲ့လေးစားစွာပန်ကြားအပ်ပါရခင်ဗျာမင်္ဂလာပေါင်းနဲ့ပြည်သူနဲ့ညီအစ်ကိုဖြစ်ပါစေခင်ဗျာဒီကနေ့ Hexagon Complex ထဲမှာကျင်းပနေတာကတော့ရွှေအဖယ်စိန်နှစ်ပြည့်အခမ်းအနားပဲဖြစ်ပါတယ်ခင်ဗျာဒီကနေ့အခမ်းအနားကိုကြောက်ရွံ့ဂုဏ်ပြုချီးမြှင့်ပေးပါတော့အထူးဖိတ်ကြားထားတဲ့ဧည့်သည်တော်များဂီတအနုပညာရှင်များအတတ်ပညာရှင်များစပွန်ဆာကုမ္ပဏီများမှတာဝန်ရှိသူများရုပ်ရှင်အနုပညာရှင်အတတ်ပညာရှင်များ TV ဖန်သားပြင်ပေါ်မှာတိုက်ရိုက်ထုတ်လွှင့်မှုကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေကြောင်းဥစွာပထမနှုတ်ခွန်းချွေကာရဝပြုပါရခင်ဗျာဒီကနေ့အခမ်းအနားမူကတော့ကျွန်တော်ကြော်ထက်အောင်ဖြစ်ပါရခင်ဗျာဒီကနေ့အခမ်းအနားမှာ UFM Radio အထိမ်းအမှတ်နဲ့အထူးစီစဉ်ထားတဲ့ဖျော်ဖြေရေးအစီအစဉ်တနှစ်တာဂီတထူးကျွန်စုချီးမြှင့်မဲ့အစီအစဉ်တွေပါဝင်မှာဖြစ်ပါရခင်ဗျာဒီကနေ့အခမ်းအနားကိုအတေကကိုကြီးပံမိုးပေးထားတဲ့ကံဒီကြီးများကိုမိတ်ဆက်ပေးကျေးဇူးတင်စကားဆိုပါရစေခင်ဗျာ UFM Radio 10th Anniversary စူပွဲဝင်နေရွှေပြေသာဖျော်ဖြေပွဲကြီးထုတ်လွှင့်တင်ဆက်မှုမှာ Go Sponsor ဖြစ်ကုညီပံ့ပိုးပေးတာကတော့ရွှေနဂါမြေဩဇာဖြစ်ပါတယ်ခင်ဗျာမြမရွှေနဂါစိုက်ပျိုးရေးစွမ်းအားစု Company Limited မှရွှေနဂါအမှတ်တရစိတ်ဖြင့်စိုက်ပျိုးရေးလုပ်ငန်းသုံးဓာတ်မြေဩဇာများကိုထုတ်လုပ်ပြန်ပြူရောင်းချလျက်ရှိပါကြောင်းတရင်ကောင်းပါပါတယ်ဒါအပြင် product sponsor အဖြစ်ကုညီပံ့ပိုးပေးတဲ့ Sanket မြန်မာနဲ့ Go Mountain တောက်ရည်တန်ပန်းလှဆင်ပေးပါသော Love and Rain Florist Service ဖိတ်စာများအတွက်တကုံ printing and invitation cards အလားတပုံများရိုက်ကူးပေးပါသော Mickey Way Group of Companies အပွင့်တခြင်းမှာဖျော်ဖြေတဲ့ဝန်ထမ်းများကို sponsor ပေးပါသောရွှေဘိုးတိုက်ပုံ designer တစ်ထစ်တင်Royal Kano Bode Tai Make up အလှပြင်ဆင်ခြေတပေးပါတော့ Make up မေဦးမောင်တော်ဝင်သူနှင့်အဖွဲ့အား၎င်း Security Service အတွက် Myanmar Second Company Limited တို့ကိုလည်းအထူးပင်ကျေးဇူးတင်ရှိကြောင်းဒီနေ့အနေရွှေမီသားစုကိုစားပြောကြပါစေခင်ဗျာဆက်လက်ပြီးတော့ရွှေဖန် Radio အကြောင်းပြောပြခြင်းပါတယ်ရွှေဖန် Radio လွန်ခဲ့တဲ့2009ခုနှစ် August 15ရက်နေ့မှာအစမ်းထုတ်လွှင့်တဲ့အနေနဲ့စတင်ထုတ်လွှင့်ခဲ့ပြီးတော့2010စက်တင်ဘာလ20ရက်နေ့မှာတော့ရန်ကုန်တိုင်းဒေသကြီးမှာစတင်ထုတ်လွှင့်ခဲ့ပါလိမ့်
အခုဆိုရင်တော့တိုင်းဒေသကြီး၈ခုနဲ့ပြည်နယ်၃ခုကိုအောင်မြင်စွာထုတ်လွှင့်တင်ဆက်ပေးနေတဲ့ရွှေ FM Radio ဖြစ်ပါတယ်။တိုင်းဒေသကြီး၈ခုကတော့ရန်ကုန်တိုင်းဒေသကြီးမှာဆိုရင်တော့ 89.6 MHz မန္တလေးတိုင်းဒေသကြီးမှာဆိုရင်တော့ 91.0 MHz နေပြည်တော်မှာဆိုရင်တော့ 91.3 MHz ပဲခူးတိုင်းဒေသကြီးမှာဆိုရင်တော့ 89.8 MHz စကိုင်းတိုင်းဒေသကြီးမှာဆိုရင်တော့ 91.0 MHz မန္တလေးတိုင်းဒေသကြီးမှာဆိုရင်တော့ 91.9 MHz တနင်္လာရီတိုင်းဒေသကြီးမှာဆိုရင်တော့ 89.8 MHz အေရီတိုင်းဒေသကြီးမှာဆိုရင်တော့ 96.1 MHz တို့ကနေထုတ်လွှင့်တင်ဆက်ပေးနေသလိုပြည်နယ်ကြီး၃ခုကတော့ကရင်ပြည်နယ်မှာဆိုရင် 88.9 MHz ရှမ်းပြည်နယ်မှာဆိုရင်တော့ 91.0 MHz မွန်ပြည်နယ်မှာဆိုရင်တော့ 89.8 MHz တို့ကနေထုတ်လွှင့်တင်ဆက်ပေးနေတဲ့ရွှေ FM ပဲဖြစ်ပါတယ်ခင်ဗျာရွှေ FM ကနေကဏ္ဍအစုံလင်ကိုနေ့စဉ်မနက် 9:00 နာရီကနေည 7:00 နာရီအထိပုံမှန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ရွှေပရိသာမပရိသတ်များအားလုံးနားဆင်ရမှာကမ္ဘာသတင်းညမသတင်းရွှေဒေသသတင်းမိုးလီဝတသတင်းအချက်အလက်အစုံကိုအချိန်နဲ့တပြေးညီနားဆင်သိရှိနိုင်စေဖို့ထုတ်လွှင့်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။အသိပညာအတတ်ပညာဗဟုသုတဖုံဖုံကိုဖြန့်ဝေပေးနေတာလည်းဖြစ်သလိုအမှုပညာရတပြည့်စုံကောင်းမွန်သောအစီအစဉ်များကိုလည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ရွှေဒေသမှပြည်သူတို့ရဲ့အသံများကိုရွှေ FM ကပြန်လည်နားတော်တာဆင်နိုင်စေဖို့တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းများစွာလည်းရှိသလိုရွှေပရိသတ်များကျေနပ်နှစ်သက်အားရစွာထောက်ဆင်နားဆင်လို့သောအတန်လွင့်ဌာနတစ်ခုဖြစ်စေဖို့ရည်ရွယ်ချက်ကောင်းများနဲ့တုတ္တရတကဏ္ဍအဖုံဖုံစုံလင်စွာနဲ့စေတနာအရင်းခံကာကြိုးစားထုတ်လွှင့်ပေးနေတဲ့ UFM ဖြစ်ပါတယ်။စီဝါရေးလုပ်ငန်းရှင်များအနေနဲ့လည်းအခုလိုတိုင်းဒေသကြီးနဲ့ပြည်နယ်တော်တော်များများကိုထုတ်လွှင့်ပေးနေတဲ့ UFM နဲ့စိတ်ချယုံကြည်စွာလက်တွဲလုပ်ကိုင်ဆောင်ရွက်ခြင်းဖြင့်မိမိရဲ့လုပ်ငန်းများပိုမိုကျေပြန့်မှာဖြစ်တဲ့ဆိုတဲ့အကြောင်းကိုတက်ဆင့်တင်ကောင်းပါပါရစေ။တောင်ပေါ်မြေပြန့်ကံယူရန်နဲ့ပင်လယ်ပြင်အထိရွှေလေးလိုင်းတန်ပြန့်နှံ့အောင်မြင်အောင်ထောက်ဝစဉ်စ조사နေခြင်းအပြင်လုပ်ငန်းရှင်ကြီးတို့ရဲ့ကြော်ညာများပြည်သူတို့အကြားမှာအမှန်တကယ်ထိရောက်စွာပြန့်နှံ့သိရှိနိုင်စေဖို့စေတနာထားလှူဆောင်ပေးလျက်ရှိပါတယ်။ပုံမှန်အစဉ်တစိုက်ရွှေဖန်နဲ့လက်တွဲပူးပေါင်းခဲ့ကြတဲ့စီးပွားမိဖက်ကုမ္ပဏီကြီးများလုပ်ငန်းရှင်ကြီးများကိုလည်းရွှေဖန်မိသားစုကိုစားအထူးပင်ရင်းနှီးကနေလိုက်လိုက်လဲလဲကျေးဇူးတင်စကားတင်နေရနေဆိုပါရစေခင်ဗျာ။ရွှေဇက်ကြရာရွှေရောင်ဝင်းစင်မဲ့ရွှေ FM ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုဆက်လက်ပြီးတော့အခမ်းအနားစီစဉ်များကိုဆက်လက်ပြီးတင်ဆက်မှာဖြစ်ပါတယ်။အခမ်းအနားစီစဉ်ရရွှေ FM Radio ရဲ့လက်ဦးစရာဦးဆောင်လမ်းညွန်ပြုခဲ့သူဝနကျော်ထင်းပပဦးလမြင့်စွေကဂုဏ်ပြုစကားပြောကြားပေးမှာဖြစ်ပါတယ်။သူဖြစ်ပါ၍လက်ဦးစရာဦးဆောင်လမ်းညွန်ပြုခဲ့သူဝနကျော်ထင်းပပဦးလမြင့်စွေအားစင်မြင့်တက်ကိုလေးစားစွာဖြင့်ဖိတ်မဲ့ကပြောပါရခင်ဗျာညကြမ်းလေးပါခင်ဗျာကျွန်တော်ရွှေရပြန်မဲ့ဆယ်နှစ်မြောက်နှစ်ပတ်လည်ကိုမုဒိတာစကားလေးမပြောခင်ပါခုနကကျွန်တော်ကိုခေါ်လိုက်တဲ့တာတာကျော်ထက်အောင်ရဲ့မွေးနေ့ဟာဒီနေ့ဖြစ်ပါတယ် Happy Birthday ကိုကျော်ထက်အောင်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ရွှေ FM ဆယ်နှစ်မြောက်နှစ်ပတ်လည်ခန်းနာမှာကြောက်ချင်းမြင်ရတဲ့ထူးပိတ်ကြတဲ့ဧည့်သည်တော်များဒီတော့ရုပ်ရှင်သဘင်စာပေနုပညာနယ်ပယ်မှနုပညာရှင်များအခြားမီဒီယာသီးသီးမှလှုပ်ဖော်ကင်ပဲ့မွေးဆွေပေါင်းတဲ့ရောင်ဝယ်များအားလုံးမင်္ဂလာပေါင်းတဲ့ခန့်ကြောင်းပါစေလို့ကျွန်တော်ဥစွာထမနှုတ်ဆက်တာပါတယ်ကျွန်တော်ဒီနေ့ဆယ်နှစ်မြောက်နှစ်ပတ်လည်အခမ်းအနားမှာ
ဆွေ FM ကိုကျွန်တော်မူရိတာစကားလေးမပြောခင်မှာကျွန်တော်ပထမဆုံးပြင်ပြလိုတာက2000တခုနှစ်ပေါ့ကျွန်တော် City FM ကိုရန်ကုန်မြို့ရစီပင်မှာရှိတဲ့အချိန်မှာစပြီးတော့တည်ထောင်တဲ့အချိန်မှာ City FM အောင်မြင်မှုပေါ်မူတည်ကြည့်ပြီးတော့နိုင်ငံတော်ကနေပြီးတော့ခုနကိုကြော်ထဲအောင်ပြောသွားလို့2009ခုနှစ်မှာပြည်နယ်နဲ့တိုင်းအနှံ့ FM အတန်းနဲ့လုပ်ငန်းတွေရှိလာဖို့ဆိုပြီးတော့ကျွန်တော်တို့စီဝိုင်းလုပ်ငန်းရှင်ကြီးတွေကို FM တန်လွင့်ရုံလုပ်ငန်းတွေတည်ထောင်ဖို့ဆောင်ရွက်ခဲ့တဲ့အချိန်မှာအခုလိုရွှေ FM ကိုတည်ထောင်တဲ့ဒေါ်နမ်မော်လဆိုင်တို့ရဲ့မမီတို့ရဲ့ရွှေ FM လည်းအပါအဝင်ဖြစ်ခဲ့ပါတယ်။အဲဒီတော့ကျွန်တော်ဒီလုပ်ငန်းကိုခုနကျွန်တော်တို့တင်ပြလို့လဲဦးဆရာလို့ခေါ်သလိုကျွန်တော်ရွှေ FM ကိုဆောင်ရွက်တဲ့အချိန်မှာမမီတို့ကိုကျွန်တော်ပါပြောခဲ့တယ်ဆိုတော့ကျွန်တော်2000တခုနှစ်စီတီ FM တည်ထောင်ပြီးတော့နှစ်ပတ်လဲဂုံပြုတ်တဲ့ညစာခန်းသားတွေကျွန်တော်လုပ်ပါတယ်ဂုံပြုတ်တဲ့ညစာခန်းသားတွေဟာ City FM မှာပါဝင်ဆောင်ရွက်ကြတဲ့ဤဒရုပ်ရှင်သဘင်စာပေအမှုပညာရှင်အားလုံးကိုဂုံပြုတ်တဲ့ခန်းသားဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ City FM အောင်မြင်ခဲ့တာဟာရန်ကုန်မြို့ရဲ့စီပင်ကော်မတီတဖွဲ့တည်းကျွန်တော်တူတဲ့နဲ့လှုပ်ချောင်တာမဟုတ်ဘဲနဲ့ဤဒအမှုပညာရှင်တွေရုပ်ရှင်ဥပညာရှင်တွေစသဖြင့်ဥပညာရှင်အားလုံးကဝိုင်းဝန်းကူညီပံ့ပိုးလို့လားကျွန်တော်ရဲ့ City FM ကြီးအောင်မြင်ခဲ့တာလို့နှစ်စဉ်နှစ်တိုင်းကျွန်တော်ကျင်းပခဲ့တဲ့ဂုံပြုညစာပွဲတိုင်းမှာနှစ်စဉ်နှစ်တိုင်းကျွန်တော်ဒီဟာကိုထည့်သွင်းပြီးတော့လူကြီးတွေကိုမိန့်ခွန်းပြောကြားစေခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုလိုပဲမမီးတို့လည်းဒီကိစ္စလေးကိုကျွန်တော်ရွှေဖန်ကိုပြောတဲ့အချိန်မှာမမီးတို့ကလည်းအမှန်တိုင်းပြောရလို့ရှိရင်တော့ကျွန်တော်စောစောပိုင်းကဒီဝိုင်းလုပ်ငန်းရှင်တွေကိုဒီလုပ်ငန်းပေးတဲ့အချိန်မှာကျွန်တော်အနုပညာလုပ်ငန်းတွေကိုဆောင်ဖို့အတန်းလွင့်လုပ်ငန်းဆောင်ရွက်ဖို့အချိန်မှာအနည်းငယ်ကျွန်တော်စိုးရိမ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအနုပညာလုပ်ငန်းဟာအနုပညာရှင်များဝိုင်းဝန်းပကူညီပံ့ပိုးဆောင်ရွက်မှသာရတဲ့အတွက်ဒီဟာကိုလည်းကျွန်တော်မမီးတို့ကိုညှိနှိုင်းပြီးတော့မှဆောင်ရွက်စေခဲ့ပါတယ်။အခုဆိုတာဆယ်နှစ်ပြည့်ရွှေရဖန်မှာကျွန်တော်လူလားမြောက်တဲ့အပြင်အားလုံးသိကြတဲ့အတိုင်းဒီ show FM တခုတည်းမဟုတ်တဲ့ပဲနဲ့ Sky Net မှာ channel အသီးသီးဟာလည်းကျွန်တော်တို့ပြည်နယ်နဲ့အနှံ့မှာလူကြိုက်များလည်းလည်းရှိပါတယ်ဒီအပြင်ကျွန်တော်နိုင်ငံတကာရုပ်ရှင်တွေကမှမိနိုင်တဲ့ Academy တန်းဝင်ရုပ်ရှင်တွေကိုမမီထုတ်လုပ်နိုင်သလိုနောက်ပိုင်းဒါဆိုတော့အဆိုရှင်သစ်တွေပေါ့ပြည်နယ်သစ်ဆိုရှင်တွေပေါ်ထွန်းလာရေးကိုလည်းဒါအားလုံးသိကြတဲ့မြန်မာ Idol အစီအစဉ်တွေကိုဆောင်ရွက်တာဒီနေ့ဒီလူလူကြားမှာပြန့်နှံ့လို့ဖြစ်တဲ့တွေ့ဒါမှမနီးဆောင်ရွက်ခဲ့တဲ့အမှုပညာလုပ်ငန်းကိုဒါသူတယောက်တည်းမဟုတ်ဘဲနဲ့ခုနပြောတဲ့ကျွန်တော်တင်ပြခဲ့တဲ့ဓိဋ္ဌရုပ်ရှင်သဘင်စာပေအမှုပညာရှင်များလုံးအားလုံးရဲ့ပံ့ပိုးမှုနဲ့ဆောင်ရွက်ခဲ့တဲ့တွေ့မမီးနဲ့အဖွဲ့သားများအားလုံးကိုကျွန်တော်ဒါဗုဒ္ဓတာပွားပြီးတော့ကျွန်တော်ဝမ်းမြောက်ဝမ်းသာဖြစ်ပါတယ်အဲ့တော့အမှန်တိုင်းတင်ပြလို့ရှင်တော့ဒီအမှုပညာရှင်များအားလုံးဟာအတန်းနဲ့လုပ်ငန်းနေရဲ့ကျေးဇူးရှင်တွေဖြစ်ပါတယ်ကျွန်တော်ကျေးဇူးတရားနဲ့ပတ်သက်ပြီးတော့တင်ပြရလို့ရှိရင်ဒါကျွန်တော်ကြားဥရာလေးကတော့ကျေးဇူးရှိလေအသီးခက်ကျေးဇူးရှိလေအပြောခက်ကျေးဇူးရှိလေအဆက်ခက်ဆိုပြီးတော့ကျွန်တော်ကြားဥရာတော့အဲ့တော့ကျေးဇူးရှိတာကိုသိဖို့တော်တော်ခက်ခဲကြပါတယ်အဲ့လိုပဲသိဖို့ခက်ခဲသလိုခင်ဗျားကျေးဇူးကျွန်တော်ဆိုမှာအများကြီးရှိတယ်လို့လည်းပြောဖို့ခက်ခဲကြပါတယ်။အဲ့လိုသူတစ်ပါးရဲ့ကျေးဇူးရှိနေတာကိုကျေးဇူးပြန်ဆက်ဖို့လေတော်တော်လေးကိုခက်ခဲတယ်ဆိုတာဒါအားလုံးသိကြတဲ့အတိုင်းဖြစ်ပါတယ်။သို့တော်လည်းဒီအခုကျွန်တော်တို့တင်ပြတဲ့ဒေါ်နမလောက်ဆိုင်တဲ့ရွှေ FM အဖွဲ့သားများဟာခုနကကျွန်တော်တင်ပြလို့ဂီတရုပ်ရှင်သဘင်စာပေဆက်မှုပညာရှင်ပိုင်းတန်လက်လုပ်ငန်းပညာရှင်ပိုင်းတွေရဲ့ကူညီပံ့ပိုးမှုကြောင့်ဖြစ်လာတဲ့တွေ့ဒီကျေးဇူးတွေဟာကျေးဇူးတရားကိုကျွန်တော်တို့ဒါတိတတ်လို့ဒါအောင်မြင်ခဲ့တယ်လို့ကျွန်တော်ယူဆပါတယ်နောက်တစ်ခါဒီကျေးဇူးတရားကိုသိတဲ့စိတ်ဓာတ်ဟာဒါအစင်တန်းအလွန်မြင့်တဲ့စိတ်ပါအင်မတန်လဲလှပါတယ်စိတ်လဲအေးချမ်းပါတယ်ဒါကြောင့်မို့ဒီဆယ်နှစ်မြောက်နှစ်ပတ်လည်မှလည်းနောက်နှစ်ပေါင်းများစွာဒီကျွန်တော်ကျေးဇူးရှင်ဖြစ်တဲ့အမှုပညာရှင်များရဲ့ပံ့ပိုးကူညီမှုနဲ့ဆောင်ရွက်သွားမယ်ဆိုလို့ရှိရင် Shu FM ဟာနောက်နှစ်ပေါင်းရာထောင်ချီပြီးတော့တည်တံ့အောင်မြင်နိုင်မယ်လို့
ယုံကြည်ပါတယ်လို့ပြောကြရင်ကျွန်တော်ဤကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဘောလုံးနဲ့ဆွေကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အဖွင့်နှုတ်ခွန်းဆက်စကားပြောကြောင်းမှာဖြစ်ပါတယ်ခင်ဗျာအဖွင့်နှုတ်ခွန်းဆက်စကားပြောကြားပေးဖို့အတွက် Golden Wave Gamney Limited Shwe Fan Okata Don Namo Law Sai A Laser ကိုယူစွာဖြင့်စင်မြတ်ထက်ကိုပြိမှန်တကပြုချင်ပါတယ်ခင်ဗျာကျမရှင်ရွှေအောင်ညချမ်းလေးဆိုလဲမမပါဘူးကျမတို့ဒီနေ့ရွှေဖန်ဆယ်နှစ်ပြည့်အခမ်းအနားလေးကိုစိတ်ပါဝင်စားစွာနဲ့ဂုံဒီရှိလူချင်းမင်းများကြောက်ရွံ့ပေးတဲ့အတွက်ကြောင့်အတိုင်းမသိဝမ်းသာမိပါတယ်ကျမတို့ရွှေဖန်ဆယ်နှစ်ပြည့်ရောက်ခဲ့တဲ့အချိန်မှာအဘခုနပြောသလိုပဲတူးတယောက်တည်းကောင်းလို့မဟုတ်ပါဘူးကျမရဲ့လုပ်ဖော်ကောင်းဖက်မောင်နှမတွေအားလုံးကနောက်တန်းအနေအမြဲတမ်းမမမမရက်တည်ပြီးစူးစမ်းတဲ့အတွက်ကြောင့်ကျမ10နှစ်ပြည့်ခဲ့တာပါရှစ်ဆက်ပြီးသွားဖို့အတွက်လဲကျမဘာရဲ့ပြောတဲ့စကားတွေနဲ့ခွန်အားဖြင့်နဲ့ချက်တည်ပြီးဆက်သွားမှာပါကျမအနေနဲ့ကတော့ဒီနေ့ဒီအချိန်မှာရွှေဖန်10နှစ်ပြည့်အတွက်ကျမအတွက်တမိုးမဖြတ်နိုင်တဲ့လက်ဦးစရာအပတင်စရာမြင်စရာအမှုပညာအတိုင်းဝိုင်းနဲ့ရုပ်ရှင်ကိသသမင်ဒါတီးရေနောက်ပညာရှင်အားလုံးနဲ့ဖြည့်ဆက်မှုလောက်ကိုင်းနောက်စီဝိုင်းနဲ့ပတ်သက်တဲ့ advertising ကိစ္စတွေအားလုံးကိုပါအဘတခါလေးတင် जा ပေးခဲ့တာပါ6လတာအတွင်းမှာတင် जा ပေးခဲ့တဲ့အဘရဲ့တင် जा မှုတွေအားလုံးဟာတစ်သက်လုံးအတွက်ရလိုက်တဲ့သင်ခန်းစာဖြစ်ပါတယ်ကျွန်မအတွက်ကြိုးစားရတဲ့အထိတ်မှန်နေနဲ့ဆယ်နှစ်ပြည့်ကိုကျင်းပတာဖြစ်ပါတယ်ဒီလိုပဲစီဝိုင်းလုပ်ငန်းရှင်တွေကလည်းကျွန်မကိုဟိုးတနည်းကြဲရရင်ခု10နှစ်သားအထိတောင်းလျှောက်စီဝိုင်းလုပ်ငန်းမှာရောနာတော်ရစနေပြည်သားအားလုံးကိုလည်းအများကြီးကျေးဇူးတင်ပါတယ်။ကျမနဲ့အတူတူရှိနေတဲ့ဥပညာရှင်ကြီးကိုမောင်နှမတွေအားလုံးနောက်တစ်ခါမီဒီယာညီကိုမောင်နှမတွေအားလုံးကျမနဲ့အမြဲတမ်းဝိုင်းဝန်းပါလို့ပြောချင်ပါတယ်ရှင်။နောက်ကျမတို့ရွှေဖန်အတွက်လိုအပ်ချက်တွေရှိရဆိုရှင်လည်းအကြံပြုပေးပါ။နောက်ကျမတို့စူးစမ်းနေတဲ့အချက်လက်တွေထဲမှာအားနည်းတာရှိနေပြောပါ။ရသစုံလင်တော့ရွှေဖန်ရဲ့စူးစမ်းအထောက်မှုတွေဒီနေ့အထိ10နှစ်ပြည့်ခဲ့ရနေနှစ်ပေါင်းများစွာအထိအများကြီးစူးစမ်းသွားမယ်လို့ကျွန်မခရီးပေးပါတယ်ရှင်ဆက်လက်အားပေးပါဒီနေ့ရထူးခြားတဲ့အစီအစဉ်တွေအားလုံးကိုလည်းပြင်ဆင်မှုကိုလည်းကျင့်နေမယ်လို့ယုံကြည်ပါတယ်ရှင်အားလုံးအတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အမစနေနေ့မှာခေတ္တခဏနေပေးပါဦးခင်ဗျာဟုတ်ကဲ့ပါ Share Fan Radio ရဲ့ Executive Director ဒေါ်စဆန်းကြီးမဥက္ကဋ္ဌဒေါ်နမောင်လောင်ဆိုင်အားအမတ်တရဂုံပြုပန်းစီပေးအမဖြစ်ပါတယ်ခင်ဗျာပေးရတာဖြစ်ပါ रे ခင်ဗျာဟုတ်ကဲ့အမမေကျေးဇူးများတင်ပါ रे ဒီနေ့ထပ်မကိတာခဏနေပေးပါအောင်ခင်ဗျာဟုတ်ကဲ့ Shwe FM Radio ရဲ့ Executive Director ဒေါ်စဆန်းကြီးမှဆက်လက်ပြီးတော့ Shwe FM အတွက်အမတ်တရားစကားပြောကြားပေးပါရန်ပန်ကြားပါရစေခင်ဗျာကျောင်းရောက်လာကြရဲဧည့်သည်တော်များနေတကားရုပ်ရှင်ဂီတသဖြင့်အမှုပညာရှင်များစာပေပညာရှင်များစီးပွားရေးလုပ်ငန်းရှင်ကြီးများအားလုံးကိုစက်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းရင်နှုတ်ခွန်းဆက်တာပါတယ်ရှင်ကျမတို့ရွှေ FM ရဲ့10နှစ်မြောက်နှစ်ပတ်လည်အထိမ်းအမှတ်အခမ်းအနားကိုအခုလိုကြွားရောက်ချီးမြှင့်ကြတာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျမတို့ရွှေ FM ဟာ10နှစ်ပြည့်သည့်တိုင်အောင်
အောင်အောင်မြင်မြင်နဲ့ရည်တည်နိုင်တာဟာကျမတို့ရွှေ FM ရဲ့ဥက္ကဋ္ဌဒေါ်နမ်းမောက်လောက်ဆိုင်ရဲ့မှန်ကန်တဲ့ဥဆောင်မှုဝန်ထမ်းတွေပေါ်မှာနှွေးနှွေးထွေးထွေးနဲ့မြစ်တာပေးမှုတွေကြောင့်ဝန်ထမ်းတွေအားလုံးကလည်းပျော်ပျော်ရွှင်ရွှင်နဲ့ကြိုးစားအလုပ်လုပ်နိုင်ကြတဲ့အတွက်အခုလိုအောင်မြင်စွာရည်တည်နိုင်နေတာပါကျမတို့ရွှေ FM ကအတန်းလွင့်လုပ်ငန်းရဲ့အဓိကဥတီချက်တွေဖြစ်တဲ့ကြံကြားပေးရန်ပညာပေးရန်ဖျော်ဖြေပေးရန်ဆိုတဲ့အစီအစဉ်တွေကိုအချိုးညီညီတင်ဆက်နေတာဖြစ်ပါတယ်။ဒါကြောင့်မို့လို့ပြည်내တိုင်းဒေသအသီးသီးမှာရှိတဲ့တော်တော်ရှင်ပြိသက်တွေကလည်းစင်စစ်မပြတ်နှစ်သက်စွာအားပေးကြတာကိုလည်းအထူးကျေးဇူးတင်ပါတယ်။ကြိုးစားပြီးတော့အစီအစဉ်ကောင်းတွေကိုထုတ်လွှင့်ပေးနေကြတဲ့ဝန်ထမ်းတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ရွှေ FM ဥက္ကဋ္ဌရဲ့ကိုစားပြောကြားပါရစေ။ရွှေ FM ကိုလည်းအခု10နှစ်မှသည်နောက်နှစ်ပေါင်းများစွာတိုင်အောင်ဒီထက်ဒီထက်အောင်မြင်တဲ့ FM တစ်ခုဖြစ်အောင်အစီအစဉ်တွေကိုလည်းဒီထက်ကောင်းမွန်တဲ့အစီအစဉ်တွေဖြစ်အောင်အများကြီးကြိုးစားထုတ်လွှင့်သွားပါမယ်လို့ကြေပြူပါတယ်ရွှေ FM ရဲ့အကျူပညာပေးအစီအစဉ်တွေကိုထုတ်လွှင့်ပေးနေတဲ့အသိပညာရှင်အတတ်ပညာရှင်ဆရာကြီးဆရာမကြီးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ဒီနေရာကနေကျေးဇူးတင်စကားပြောပါရစေရှင်ရွှေ FM ကိုရှေ့ဆက်လက်ပြီးတော့လဲနှစ်သက်စွာအားပေးကြပါလို့ဖိတ်ခေါ်ကြပါတယ်ကျမတို့ဘက်ကလည်းဒီချက်ဒီကောင်းတဲ့အစ်မင်းနဲ့အစီအစဉ်ကောင်းနေအများကြီးကြိုးစားထုတ်လွှင့်သွားပါမယ်လို့ပြောကြရင်ညီကောင်းချုပ်ပါတယ်အလုံးကျေးဇူးတင်ပါတယ်ရှင်โอเคအခုလို့မတရားစကားပြောကြပေးပါတော့ Chef Fan Radio ရဲ့ Executive Director ဒေါ်ဆန်းဆန်းရေအားအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဧည့်သည်တို့များခင်ဗျာအခုဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ဖြော်ပြရေးအစီအစဉ်များစတင်ပါပြီခင်ဗျာရွှေနဂါတော့ဝမ်းမြောစာရဲ့ရွှေနဂါမြောစာဆိုရင်တော့မပြောနဲ့တော့လေမောင်ရောင်အိတ်နဲ့ရွှေနဂါတော့ဝမ်းပေါ်တွေကသုံးခဲ့တာ50ကီလိုတက်အိတ်ဆိုရင်နှေကနေသုံးရတာဒီသုံးလို့ရတယ်ဘာပဲလဲအထမြန်နဲ့ပင်မွားလဲများတယ်စဘာပဲအစင်းရောလဲတာရှိခန့်တယ်အကြိုက်ဆုံးကနီတိုဖြစ်ရင်ရွှေနဂါတော့ဝမ်းသာသုံးလိုက်ဝါနေတဲ့စဘာပဲပြန်ဆိုင်တယ်မဲဒီတဲ့သားတွေလည်းပြန်ဖြူလာမယ်ဖွင့်တာပဲဟမ်ဒီနေ့ဒီတော့တော့ဝမ်းမြောစာပဲသုံးတယ်ကြောင်ညာမနေတော့ဘာလို့ပြောလဲမင်းကပြောတာဟမ်မဟုတ်ဘူးကူတော့ပြောတာစဘာအဖော်တို့ကျကျန်းလာကြီးလားမဲလုံးရဲ့ခက်တာလည်းမပြောနဲ့လေဘာဘူးရဲ့ဗာလေးပလဲအာမီတင်းနဲ့ပိုကောင်းပြီးဈေးနှုန်းနဲ့တတ်တာတဲ့ကျွင်းတကားပလဲတာမြေဩတာကိုသုံးတာဟောဗျာသုံးတာဟောမမမိရဲ့နော်မမမိထပ်ပြောမယ်မှတ်ထားပါပလဲအာမီတင်းနဲ့ပိုကောင်းပြီးဈေးနှုန်းနဲ့တတ်တာတဲ့ကျွင်းတကားပလဲတာမြေဩစာတဲ့နောက်တစ်ခေါက်ထပ်ပြောမယ်မှတ်ထားပေးပါပလဲအာမီတင်းနဲ့ပိုကောင်းပြီးတော့ဈေးနှုန်းနဲ့တတ်တာတဲ့ကျွင်းတကားပလဲတာမြေဩစာပါခင်ဗျာJesus name, she come and we will be near you.
水要温水美，
ရွှေ FM ဖြစ်ပါ रे ခင်ဗျာကျေးဇူးတင်ပါတယ်အခုကျွန်တော်တို့ဆက်လက်ပြီးတော့အခမ်းအနားအစီအစဉ်ကတော့အားလုံးနှစ်သက်ဇွဲလန်းစေမယ့်တည်တခြင်းဂီတသံများနဲ့ဖျော်ဖြေတော့မယ့်အစီအစဉ်များပဲဖြစ်ပါတယ်ဒီအထူးအစီအစဉ်တင်ဆက်မှုအနေနဲ့ရွှေအိမ်မတ်ဆိုတဲ့ဖျော်ဖြေတင်ဆက်မှုစတင်ပါတော့မယ်ခင်ဗျာရွှေအိမ်မတ်ကတော့အမှုပညာရွှေရောင်လွှမ်းတဲ့အိမ်မတ်ကိုစတင်ခဲ့ပါတယ်တံပိုးဖြတ်လို့မရတဲ့ဘောင်ခတ်လို့မရတဲ့အမှုပညာခန်းစားမှုတွေကိုလေလိုင်းကတစေဆက်နွယ်ချိတ်ဆက်နိုင်အောင်အမှုပညာရှင်များနဲ့ပရိသတ်များရဲ့နှလုံးသားချင်းနှီးစပ်အောင်တရင်ချက်လက်ပါဝင်အမှုပညာရဲ့ရတကိုအတူခန်းစားနိုင်အောင်အဝေးကြီးမှာရှိပေမဲ့အနည်းဆုံးရဝန်းတနေရာမှာအတူရင်ခုန်ခန်းစားနိုင်အောင်ဆက်နွယ်ချိတ်ဆက်ပေးခြင်းနဲ့စိတ်ကူးကတော့ရွှေအိမ်မတ်ပါပဲရွှေ FM အစအခုတင်ဆက်မယ့်ရွှေခရီးအစီအစဉ်ရဲ့ပထမပိုင်းမှာတင်ဆက်မယ့်ရွှေအိမ်မက်ကံစားပုံဖော်မှုကိုရှူစားနားဆင်ရတော့မှာဖြစ်ပါတယ်။ရွှေအိမ်မက်ရဲ့ခြေစဉ်အလင်းတွေဟာရွှေကြီးငွေကြီးလိုအမြင့်တန်းပြီးထာဝရမဆုံးနှံခရီးသွားမယ့်ရွှေအိမ်မက်ဖြစ်ပါတယ်ခင်ဗျာ။ရွှေအိမ်မက်ပျော်ပြင်မှုမှာလင်းလိုက်လင်းလက်စမ်းပါကျေကလေးရဲ့တည်တခြင်းဖြင့်ဒေသန်ရှင်အကယ်ဒမီများရှင်ရန်အောင်ရဲ့ဖျော်ဖြေတင်ဆက်မှုဖြစ်ပါတယ်ခင်ဗျာMade a name, yeah. Yeah.
Thank you.
ဆိုရဲဖြောပြမှုအစီအစဉ်ကိုလင်းလိုက်စံမှာကြက်ကလေးရဲ့တည်တဲ့ခြင်းဖြစ်တည်တဲ့ရှင်ရန်အောင်ကဖြောပြတင်ဆက်ခဲ့ပြီးတော့မလေးလက်ခတ်တန်တည်တဲ့ခြင်းဖြစ်တည်တဲ့ရှင်သူစားအောင်မပြီးသေးတော့ပကြီးကတည်တဲ့ခြင်းကိုကြီးကြကြပြခွာရဖဲ့လို့မှာဖြောပြတင်ဆက်ခဲ့တာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ရွှေအိမ်မက်အပြီးမှာရွှေမိတ်ဆွေဆိုရဲဖြောပြမှုကို တင်ဆက်ပေးပါရမယ်။လာပါတဲ့ရွှေအိမ်မက်ရဲ့စက်နွေမှုနဲ့အမှုပညာကဘာလေးတွေကအမှုပညာခန်းစားသူတွေဟာအချိန်ကြာလာတာနဲ့အမျှရင်းနှီးတဲ့မိတ်ဆွေတွေဖြစ်လာပါတယ်။အပြန်အလှန်လေးထားခြင်း၊အပြန်အလှန်တန်ဖိုးထားခြင်း၊အပြန်အလှန်နားလည်ခြင်း၊အတူခန်းစားဖြတ်သန်းခြင်းစတဲ့မိတ်ဆွေကောင်းပေးတဲ့ဆက်ဆံရေးများကြားထဲမှာအမှုပညာရှင်၊အမှုပညာခန်းစားသူ တင်ပြသူရွေးရနီးကမိတ်ဆွေများဟာလေလိုင်းကြားကတဆင့်ယင်းနီးမှုခိုင်မာလာခဲ့ပါတယ်အခုတင်ဆက်နေတဲ့ရွှေခီးစဉ်အစီအစဉ်ရဲ့ဒုတိယပိုင်းမှာယင်းနီးခင်မင်းရဲ့ရွှေမိတ်ဆွေခန်းစားပုံဖော်မှုကိုရှုစားနားဆင်ရမှာဖြစ်ပါတယ်ရွှေမိတ်ဆွေများရှင်လန်းချမ်းမြေပါစေတောင်တန်းမြေပြန့်ခြေလက်ကအမှုပညာခန်းစားသူများထာဝရပျော်ရွှင်တရားစေဖို့ ရည်ရွယ်တင်ဆက်တဲ့ရွှေမိတ်ဆွေဖြစ်ပါတယ်ရှင်လန်းချမ်းမြေပါစေတေးသချင်းကိုတေးတန်ရှင်ဖိုးတောက်ကြကဖျော်ပြမှာဖြစ်ပြီးရွှေအိုးစီတေးသချင်းကိုတေးတန်ရှင်ခင်မြတ်မော်နဲ့ဂီတကဗျာအဖွဲ့ကဖျော်ပြမှာဖြစ်ပါတယ်တုံးလေမြတ်တာတေးသချင်းဖြင့်ဂီတကဗျာခွာရအဖွဲ့မှာဖျော်ပြတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ
la si chido ni sui apao de mia ru yi jatri phya jatri pa ma san za da ri tu chu mau ba si ka ba mi shi shi de mia do tatwa ri tatwa ri a le de tu mia soa อยู่จะบาซีจนอมิตาหีบาบาซีตาบาซีชวนละฉันยีจะบาซีชิดโลมิกสวีอปองเนญะรุยีจะเปยพยาจะนีปะมาซันซาจารีตุชูมังบาซีกระบี่ชิชิเถญะโตตตวารีตตวารีอาลังเนติญะซวาอยู่จะบาซีจนอมิตายีตาบาซีตาบาซีชวนละฉันยีจะบาซีฉันนาเนทุกข์เนี่ยภีซงไหนยะบาซีลีทีเรารีเนคิงาชินลีจะบาซีโรลีชวนละฉันบาซียะระนาชวยกุยยะระนาชวยกุยทิ้งทิ้งเจ้าออมนาเวสิทธิ์นอกกูปาลูยาพี่สงสีกูเลยฉันอาบาซีกายาสิกะทุกข์กูอาลุเนยะไนยะบาซีสิเลยฉันอาบาซีกูเลยฉันอาบาซีกายาสิกะทุกข์กูอาลุเนยะไนยะบาซีตะอูโหตะอูฉิจีนูซวาเมตตาวีเยีพยัญชนะปันตะมาลัญชาမြစ်တာတိပစ္စာတိတစ်ပါကြွေရပါသည်ချမ်းသာခြင်းဒုက္ခနဲ့ပြည့်စုံနိုင်ရပါစေလေဒီရာရင်းလည်းကင်းသာရှင်းလင်းရပါစေတော့လေရှင်လန်းချမ်းမြေပါစေယရနာရွှေကွေးယရနာရွှေကွေးထိတ်ထိတ်ကြောက်အောင်သာလေသိနောက်ကိုပါလူရပြည်စုံစီကျေးဇူးတင်ပါတယ်ခင်ဗျာYeah.
lo na pay down le ha ga do di che yo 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 che yo ha ga le da ma ga le da che yo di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  chang do che yo ha ga le da ma ga le da che yo di mo le na ma le da na ta twae ni ha che na ti ke ba ka ni ti Nya nya chi
ဖြောပြတင်ဆက်မှုများကိုနှစ်ချိုက်လိမ့်မယ်လို့ယုံကြည်ပါတယ်အခုဆက်လက်ပြီးတော့ရွှေမတ်တွေနဲ့ဆက်နေပြီးတော့ဆက်လက်ပြီးရွှေမိသားအစုဆိုတဲ့ဖြောပြမှုလေးကိုတင်ဆက်ပေးပါရမယ်ရွှေမတ်တွေနဲ့ဆက်နွယ်ပြီးတော့ရင်းနှီးလာတဲ့ရွှေမိတ်ဆွေတွေဟာအချိန်ကာလ10နှစ်အတူဖြတ်သန်းလာတဲ့အခါမှာရွှေမိသားစုဖြစ်လာပါပြီနွေထွေးစွာပျော်ရွှင်စွာရင်ခုန်သံမျှဝေခဲ့တဲ့မိသားစုဆန့်ရွယ်မှုတွေဟာရွှေမိသားစုရဲ့အလားတရားတစ်ခုလည်းဖြစ်ပါတယ်။ရှေကရောမြန်မာရောအနာဂတ်နေ့သစ်များမှာပါပိုပြီးချစ်ခင်ကြမယ်ကောင်းမြတ်တဲ့ဆန္ဒမော်များနဲ့အတူကုန်တရင်မွေပြက်နဲ့ပန်းလေးလိုတင်းတင်းကြပ်ရှင်သန်နေစေဖို့ရွှေမိသားစုရဲ့ဇယ်နှစ်ပြည့်မွေးနေ့မှာအားလုံးပျော်ပျော်ရွှင်ရွှင်နဲ့အတူဖြတ်သန်းဖို့ရည်ရွယ်ထားတဲ့ရွှေမိသားစုဖြစ်ပါတယ်။ရွှေမိသားစုဖြောပြမှုမှာလက်ရည်တပြင်းဒီဒေသချင်းကိုဒေသံရှင်ရည်ရည်တတ်မှလကောင်းမုံရွှေရည်ဒေသချင်းကိုဒေသံရှင်ရဲမြတ်သူနှင့်ဂိတကဗျာအဖွဲ့မှလကောင်းတင့်တင့်တဲတဲဒေသချင်းဖြင့်ဒေသံရှင်မေသစဉ်နှင့်ဂိတကဗျာအဖွဲ့မှလကောင်းမင်္ဂလာရှိသောမွေးနေ့ဒေသချင်းဖြင့်ဂိတကဗျာကွာရအဖွဲ့မှဖြောပြတင်ဆက်ပေးသွားမယ်ရွှေမိသားစုဖြစ်ပါရခင်ဗျာThank you.
Bao nhiêu mừng
Thank you.
Oh, dear.
ကိုဆက်လက်ပြီးတော့ရွှေခရီးရဲ့ရွှေခရီးဖြော်ပြတင်ဆက်မှုကိုကျင်းဆက်ပေးပါရမယ်ခင်ဗျာရွှေအိမ်မက်များနဲ့ဆက်နွယ်ရင်းနှီးလာတဲ့ရွှေမိတ်ဆွေများရဲ့နှွေးထွေးယုံကြည်မှုဟာရွှေမိသားစုရဲ့အသွင်သဏ္ဍာန်နဲ့ပျော်ရွှင်စရာအချိန်ခါများစွာပိုင်ဆိုင်ခဲ့ပါပြီအစီအစဉ်တွေကိုလည်းသဘောကျနှစ်သက်လိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ခင်ဗျာနွေထွေးပျော်ရွှင်စွာနဲ့အနာဂတ်ခရီးကိုအတူဆက်ဖို့ရည်ရွယ်ချက်ကောင်းတဲ့ရွှေခရီးဆိုတဲ့ဖြော်ပြတင်ဆက်မှုကိုတင်ဆက်ပေးပါရမယ်။ဒီတင်ဆက်မှုမှာပန်းရီဗန္ဒိုက်တေးသချင်းကိုတေးတန်ရှင်မေတ္တာဆွေမဖြော်ပြတင်ဆက်မှာဖြစ်ပြီးရွှေခရီး theme song တေးသချင်းအစ်စ်ကိုဖြော်ပြတင်ဆက်ပေးမှာကတော့ UFN အစီအစဉ်တင်ဆက်သူများပဲဖြစ်ပါတယ်ခင်ဗျာ။ယူဆအားပေးနေပါဦးခင်ဗျာ။Cheers!
Yeah.
โอเคအခုဆက်လာပြီးတော့ရွှေဖန်အစီအစဉ်အဆက်သူလေးများနဲ့မိတ်ပေးမှာဖြစ်ပါတယ်ခင်ဗျာဂီတကပြဖွဲ့ကိုကျေးဇူးတင်ပါတယ်ရွှေဖန်ရဲ့အစီအစဉ်တင်ဆက်သူလေးများကတော့ပထမဆုံးနေတဲ့ဟိန်းဒေဇာဖြစ်ပါတယ်ဆက်လာပြီးတော့အစီအစဉ်တင်ဆက်သူအောင်မျိုးမင်းဖြစ်ပါတယ်နောက်ထပ်တစ်ခုကတော့စီစဉ်တဆက်သူမန်ချက်ဖြစ်ပါရခင်ဗျာနောက်ထပ်တစ်ခုကတော့ဇွေမျိုးချစ်ဖြစ်ပါရကောင်းမြတ်သူဖြစ်ပါရလင်းချပါအစီစဉ်တဆက်သူလှပြူပြူလေးများကတော့ရမုံဖူးဖြစ်ပါရသီရိခင်ဖြစ်ပါလေအိန္ဒြာဖြစ်ပါလေနောက်ထပ်သူကတော့နှင်းစီဝေဖြစ်ပါလေသီရိကေတွေဖြစ်ပါလေနောက်ထပ်သူကတော့သင်္ဇာတန့်စင်ဖြစ်ပါလေခင်ဗျာTutu Nyein Tim Chibari She's the last but not least Kethi Khaim Chibari Kanya Chiefan Season Jinsa Tuli Miao Atuwe Jesu Tishi Bari Kanya Chinaru Ye Shui Kiyi Isti Sengu Sali Song Unpo Jinsa Bita Rara Garo Akademi Dira Mone ဂီတကဗျာအဖွဲ့ဖြစ်ပါတယ်လက်ခုပ်သံများဖြင့်ဂုဏ်ပြုပေးပါဦးခင်ဗျာဘုကောင်းနာရွှေနဂါမြေဩဇာမင်္ဂလာပါခင်ဗျာကျွန်တော်တို့ရွှေဖန်စနေပြည့်အခမ်းအနားအတွက်စုမြောင်းကိုပေးအပ်ချီးမြှင့်ပေးပါရမယ်ခင်ဗျာစုမြောင်းပေးအပ်မချီးမြှင့်ခင်ပါအဓိကကုညီပံ့ပိုးပေးတဲ့စပွန်ဆာများကိုကျေးဇူးတင်စကားထပ်မံပြီးတော့ဆိုချင်ပါတယ်ခင်ဗျာကိုစပွန်ဆာအဖြစ်ကုညီပံ့ပိုးပေးတာကတော့ရွှေနဂါမြေဩဇာဖြစ်ပါတယ်မြမရွှေနဂါစိုက်ပျိုးရေးစွမ်းအားစုကမ္ပဏီလီမိတက်ရွှေနဂါအမတ်တစိတ်ဖြစ်စိုက်ပျိုးရေး3လုပ်ငန်း3တံမြေဩဇာများကိုထုတ်လုပ်ပြန်ပြူရောင်းချလျက်ရှိပါကြောင်းတင်ကောင်းပါပါရခင်ဗျာအခုပြည်သက်များအားလုံးကတော့ Channel 9ရနေမှာ Direct Live ထုတ်လွှင့်တင်ဆက်ပေးနေရင်းနဲ့ဒီနေ့အခမ်းအနားကိုကြည့်ရှုအပ်ပေးနေရတာဖြစ်ပါတယ်ဒါကြောင့် Channel 9နဲ့ပတ်သက်ပြီးတော့အကြောင်းအရာတချို့လည်းပြောပြပေးချင်ပါတယ်ခင်ဗျာ TV Channel 9ရုပ်သံလိုင်းဟာ Entertainment Channel တခုဖြစ်ပြီးတော့နေ့စဉ်24နာရီထုတ်လွှင့်ပေးနေတဲ့ Free Dual Channel ဖြစ်ပါတယ်ဖြောပြေးရေးအစီအစဉ် Live Show ပွဲတွေအများဆုံးထုတ်လွှင့်ပေးနေတဲ့ Channel လည်းဖြစ်ပါတယ်entertainment information entertainment program များကိုဝေဝေစာစာထုတ်လွှင့်ပေးနေတဲ့ channel ပဲဖြစ်ပါတယ်မာကြီးအသွင်သဏ္ဍာန်နဲ့အနှစ်သာရ
မတူကွဲပြားတဲ့ယတာစုံလင်တဲ့အစီအစဉ်များစွာကိုထုတ်လွှင့်ပေးနေတဲ့ channel တစ်ခုဖြစ်သလိုကလေးလူငယ်လူကြီးမယွေအားပေးနှစ်ချိုင်မှုကိုလည်းရရှိထားတဲ့ channel ဖြစ်ပါတယ် channel နဲ့ရုပ်သံလိုက်ဟာ fan lifestyle စတဲ့အကြောင်းအရာများကိုခြေခံတဲ့ program များကိုအဓိကထားပြီးတော့ထုတ်လွှင့်နေတဲ့ channel လေးဖြစ်ပါတယ်အခုဆိုရင်မြန်မာတိုင်းနိုင်ငံလုံးအထိုင်းအတာနဲ့အားပေးမှုတခဲနဲ့ရရှိထားတဲ့မြန်မာ idol season 4ကိုလည်းဒီနှစ်မှာတော့ channel 9ကနေထုတ်လွှင့်ပြသပေးနေပြီပဲဖြစ်ပါတယ်မြန်မာရုပ်ရှင်နိုင်ငံခြားရုပ်ရှင်မြန်မာဇာလံတွေနိုင်ငံခြားဇာလံတွေများကိုလည်း channel 9ကနေကြည့်ရှုခန်းစားနိုင်မှာဖြစ်တဲ့အကြောင်းပြောကြားအပ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့စုများကိုပေးအပ်ခြင်းမြင်ပါတော့မယ်ခင်ဗျာစုများပေးရဲ့အခြေမြင့်ခင်ပါဆိုတော့စုများကိုလက်ခံရရှိသွားမယ်ဂီတာအနုပညာရှင်များကိုပေးအပ်ခြင်းမြင်မယ်စုတွေကတော့ရွှေဖန်စင်နှစ်ပြည့် trophy ရွှေဖန် logo ရွှေရင်တိုးနဲ့အတူ pleasant view resort မှာဧည့်သည်တော်နှစ်ဦးကိုနှစ်ညတာတဲကိုခွင့်လက်ဆောင်များပါဝင်မှာဖြစ်ပါတယ်ခင်ဗျာခုချိန်ကစပြီးတော့2019ခုနှစ်ရွှေဖန်စင်နှစ်ပြည့် season ရဲ့စုချီးမြှင့်ခြင်း season စတင်ပါပြီခင်ဗျာသမအောင်ဆုံးအနေနဲ့2019ခုနှစ်တနှစ်တာအတွင်းရွှေပရိသတ်အတောင်းခံရဆုံးမြန်မာသံတည်သံရှင်စုကိုကြီးညာပေးပါရမယ်ကျွန်တော်စကားတင်ဆင်းကိုကြည့်လိုက်ရအောင်ခင်ဗျာရောင်းလန်းတွင်ဖြက်ခါလေးကြောတက်ကလောကရန်တွင်Tempo la ye ye Sanke ta bi de ba shu me nyana pyong chu chu Nu nyen ne na lung da da so ne yin che khe do thu mi mi ba Tham nyet te ta ti lu ဟုတ်ကဲ့ပါခင်ဗျာ2019ခုနှစ်တနှစ်တာအတွင်းရွှေပရိသတ်အတောင်းခံရဆုံးမြမာတန်ဒေသန်ရှင်စုကိုပေးအပ်ချီးမြှင့်ပြီးဖွင့်ပေါက်ကြီးညာနိုင်မှုအတွက်နိုင်ငံကျော်ဒေသန်ရှင်ရည်ရည်တန့်အားစင်မြတ်သက်သို့လေးစားစွာဖြင့်ဖိတ်မဲ့တကားပြုအပ်ပါရခင်ဗျာစကူဝင်နေတနေ့တာအတွင်းမှာရှေပရိသတ်အကောင်းဆုံးအတောင်းခံရဆုံးမြမသာတိသရှင်စုတိသရှင်အမိမနှောဖြစ်ပါလေရှင်စီယူဘုတ်အတွက်စင်မြတ်ကိုကြောက်ခဲ့ပေးပါကုန်မနော်နာပြုံးချူချူပြောင်းလဲတို့နင်းငါပြအမေပြုံးလို့မပြဲတနကားရဲ့တပါမတည်အမေမျက်နှာပြုံးရှင်ရှင်ပြုံးချစ်သူလာမေကစားတဲ့အရင်ဦးမေလာကမပြဲဆက်လက်ပြီးတော့ကွန်ပျူတာပန်းစီလေးပေးအပ်ချင်းမြေပေးပါဦးခင်ဗျာအမေတာလီယာရဲ့မိတ်နမီမီရဲ့ကိုအမေသူတို့တန်းတန်းအခုလိုပြည်သက်တောင်းခံရဆုံးမြန်မာတန်ဒေသရှင်စုကိုပေးအပ်ချင်းမြေပေးတယ်ဒေသရှင်ရည်ရည်တန့်အားအထူးပဲကျေးဇူးတင်ရှိပါတယ်ဒီတန်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကုံတော်မနေမ
ဝန်တာပီတီစကားလေးပြောပြပါဦးခင်ဗျာမင်္ဂလာပါအလုံးစိတ်ချမ်းသာနေကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဗျာအခုလို့ကျွန်တော်ရဲ့ဘဝမှာဒီလိုမျိုးဆုတက်ယူလဲစိတ်ကူးညှော်လင့်မိပါဦးကျွန်တော်တို့တိသန်ရှင်တွေကိုအခုလို့ဆုပေးတာရွှေဖန်မိသားစုနဲ့ရွှေဖန်ဝိုင်းတော်သားအားလုံးနဲ့တချစ်သူပြည်သက်ကြီးအားလုံးသူပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့အခုလိုမျိုးဒီလိုမျိုးလေးကျွန်တော်ဒီပေါ်မှာတက်ခွင့်ပေးတယ်ကျွန်တော်ရဲ့နောက်ကဟီးရိုးတွေရှိပါတယ်ကျွန်တော်ကိုတချင်းရေးပေးပါတော့တီးဆရာများနဲ့ကျွန်တော်တချင်းတွေကိုအကောင်းဆုံးတိခတ်ပေးပါတော့မျူဇစ်ဘန်တွေရှိပါတယ်ကျွန်တော်ရဲ့ဆရာတွေပါပလေယာများဖြစ်ပါတယ်အဲ့ပလေယာများတွေအားလုံးကိုဒီသမ ्या တွေကိုမစ်ဆင်ဆွဲပေးပါတော့မစ်ဆင်ဆရာကြီးများအားလုံးဒီတချင်းတွေအားလုံးပုံဖော်ရိုက်ကူးပေးပါတော့ဒါရိုက်တာနဲ့ကင်မရာမန်တွေဆက်ဖွဲ့တွေအားလုံးဟာဆက်ဆက်မှုရှိပါတယ်ကျွန်တော်တို့တချင်းတွေကိုအကုန်လုံးပုံဖော်ချပြီးအားပေးပါတော့တချစ်သူပြည်သက်ကြီးအားလုံးလည်းဒီနေ့ကနေထူဝဲကျေးဇူးတင်ရှိပါတယ်ရွှေဘာမိသားစုလည်းထူဝဲကျေးဇူးတင်ရှိပါတယ်ကျွန်တော်ကတော့ဒီနေ့စုယူရလိမ့်မယ်လို့လည်းမထင်မိပါဘူးအဲ့တော့ကျွန်တော်ဝမ်းသာတယ်အားရတယ်ကျေနပ်တယ်ပီတိဖြစ်တော်မူတယ်ဆိုတဲ့စကားလေးလက်ဆောင်ပါကြပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးများတင်ပါတယ်ခင်ဗျာ Congratulations ပါခင်ဗျာကိုယ်ယူပါတယ်ခင်ဗျာဟုတ်ကဲ့အခုဆက်လက်ပြီးတော့2019ခုနှစ်တနှစ်တာအတွင်းရွှေလီလိုင်းမှာတက်ဆက်ပရိသတ်တောင်းဆိုမှုအများဆုံးအမျိုးသားဒေသန်ရှင်စုကိုကြော်ညာပေးမှာဖြစ်ပါတယ်ဒီစုကိုဖွင့်ဖောက်ကြေညာပြီးစုချင်းမြင့်နိုင်ရန်အတွက်အကယ်ဒမီနေအောင်အားစင်မထသို့လေးစားစွာဖြင့်ပြိမှန်တကားပြောပါရခင်ဗျာဒါအတွင်းမှာရွှေလီလိုက်မှတဆင့်ပြိတ္တတောင်းဆိုမှုအများဆုံးမြို့သားဧဒံရှင်စုဧဒံရှင်အမည်ဖြိုးမြတ်အောင်ပါလူတွေကြကြပါစေအရှုံးမပေးနဲ့ငယ်ချင်းရေဒါနဲ့တွေ့မနဲ့ပြန်လေဘယ်လိုလဲကြစမ်းပါစေအရှုံးမပေးနဲ့ငယ်ချင်းရေဒါနဲ့တွေ့မနဲ့ပြန်တွေ့ဟေးလူရရအသေးခွေမှုတဲ့ကာတလေးလေးချမှုတဲ့ဒါရိမင်းတွေ့တဲ့ကမလို့ပါနဲ့အတန်ရောစင်ကြည့်သွားနာလေစင်နေမတိအောင်ဆောင်နေတဲ့ဘယ်ချို့ရှိရဲ့ရေလူတိုင်းဟာရှုံးနေမှုတဲ့ခါတလေလေးချမှုတဲ့ဒါတွေမင်းပြစ်လိုက်ပါမလို့ပါနဲ့အမှန်တရားကိုတွေ့ရင်ဆွဲခေါ်ပြီးရှင်နဲ့မရှိတာပြောပြလိုက်ပါလူတိုင်းလူတိုင်းလူအယောက်စီတိုင်းမှာဒိဗယ်ရှိတယ်ใจอย่าช่วยเจ็บพี่บัวก็อกาลงเพียงเอาชูดาไลบาดูไรดูไรลูกอยากสีได้มาพยาฤชิเตอกูจะอยากกูควยพี่บัวก็เล่นจาเรคาจะทะลุอย่ามาเรดาตินอตวนมันแผ่นเบသူကိုဖွဲ့ပေါက်ကျင်ညာပြီးသူချင်းမြင်ပေးပါရဲ Jeremy ဦးနေအောင်ကျေးဇူးများကြီးတင်ပါရခင်ဗျာ
ဒီပြုမြောင်းဝမ်းသာပီးတဲ့စကားလေးကြားပြရတယ် Congratulations ပါမင်္ဂလာပါဟုတ်ဒီဘောနော်ဒီအခုလိုဒီဆုကိုကျွန်တော်ရရှိအောင်ဘောနော်ဒီတချင်းရေးပေးတယ်ဘောနော်ဒီကိုကြီးကိုလည်းအရန်ကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီတချင်းဖြစ်လောက်ပုံဖော်တိခတ်ပေးတဲ့ Hybrid Music Band ကိုလည်းအရန်ကျေးဇူးတင်ပါတယ်နောက်ပြီးတော့ဒီစုရရှိအောင်တောင်းပေးကြရတဲ့ကျွန်တော်ရဲ့ we let မိသားစုတွေကိုလည်းကျေးဇူးအရန်တင်ပါတယ်။နောက်ပြီးတော့ကျေးဇူးတင်တိုင်းတဲ့သူအားလုံးလည်းကျေးဇူးအရန်တင်ပါတယ်။ကျွန်တော်အရန်စိတ်လှုပ်ရှားနေပါတယ်ခင်ဗျာ။ Congratulations ပါညီလေး။โอเคအခုဆက်လက်ပြီးတော့2019ခုနှစ်တနစ်တာအတွင်းရွှေလေးလိုင်းမှာတစေပြိသက်တောင်းဆိုမှုအများဆုံးအမျိုးသမီးတည်တန်ရှင်စုကိုကြေညာပေးမှာဖြစ်ပါတယ် He is a nominee နူးမြနေနှလုံးသားတစ်စုံနေရင်ချက်ခဲ့တော့တို့မီမီပါထမြက်တဲ့တတိဒီနေ့တော်တွင်ရွှေလေးလိုင်းမှာပြိသက်တောင်းဆိုမှုအများဆုံးအမျိုးသမီးဒေသရှင်စုကိုဖွင့်ပေါက်ကျင်းပနိုင်ပြီးစုပေးအပ်ချင်းမြင်နိုင်ဖို့အတွက်တက်ဆင်အကယ်ဒမီစိုးမြတ်သူစားအားစင်မတဲ့တို့လေးစားစွာဖြင့်ဖိတ်မှန်ကပြောပါရခင်ဗျာတနှစ်တာအတွက်ရွှေလေးလိုင်းမှတဆင့်ပြည့်သက်တောင်းဆိုမှုအများဆုံးမြို့သမီးဒေသရှင်စုအိုင်ရင်းစင်မာမြေရရပါတယ ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဒီနေ့အစကားလေးပြောပြပါဦး Congratulations ပါရှေးဦးစွာဘုရားသခင်ကျေးဇူးတော်ထူးဝဲချီးမွမ်းပါတယ်တကယ်လဲမမျော်လင့်ထားပါဘူးမေကြီးကိုလည်းပြောထားတယ်မေအရင်မမျော်လင့်ထားနဲ့တော့သမီးကြောက်တယ်လို့အဲ့လိုပြောထားတယ်ဒါပေမဲ့တချင်းတောင်းပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဟုတ်လက်တွေလည်းရမ်းတုံနေရမမျော်လင့်ထားပဲရတဲ့အတွက်ပို့ပြီးဝမ်းသာပါရဲ့ရှင့်ကျေးဇူးတင်ထိုက်တဲ့တရေးဆရာဒီဝိုင်းကအကိုရီနားဆင်ပေးကြတဲ့ပရိသတ်နောက်ပြီးတော့အရင်ပြောဖို့ခြံခဲ့တဲ့အရာများရှိလို့ရှင်သိခံပေးပါကျေးဇူးတင်ထိုက်တဲ့သူများအားလုံးကိုမမေကိုလည်းဒီနေ့ကျေးဇူးတင်တယ်လို့ပြောပါရနော်မမေဆုတောင်းပြည့်ပါရဲ့ရှင်ကျေးဇူးပါမမေအရာအားလုံးအတွက်ကျေးဇူးများကြီးတင်ပါရဲ့ရှင့်ကျေးဇူးပါရင်ဒီနောက်လည်းရယူပေးပါဦးခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။အခုဆက်လက်ပြီးတော့2019ခုနှစ်တနှစ်တာလုံးအတွက်
she breathed a giant the song popular online single song award sugo tiso du sugo jinya bi bo chain cha ba bi kya chano ro saka tin sing ko chi lai yaung la kya Okay, welcome ya. Popular online single song award to go. Jinya biyo. Su chi myin nai yan atwa shwe phan ye pe kan shin shwe tan lwe media FTA president academy don nom maung law sign ar simitat do le za so phye phe mai na ka biyo par kamya. Chino ama a hla ma myo twa twei. ดูโลทินเลยนำเมตะลงเนเน่ซีดีซอดูมาคะคองแกรชูเลชั่นมาชิมาแตนายบุชินเนกะล้วนดากูမတားနိုင်ဘူးဒါစီတဲ့မြည်ရီလိုမပြတ်နိုင်ဘူးငါအရန်ချစ်မိတာကိုအဘမပြတ်မမမြင်မင်းအနာရှိခြင်းလို뇌죄စရာတွေချွေပြီNue le lo pu mi Nao so no yin go khwe Me le tu du be Ma ma mi Jesus mya ke ma re ma Jesus mya ke ma khya Ma go ma go ye Wanda PD saka le cha pya si ma congratulations ba ma go Thank you ah Jesus mya yi de ma re အောင်မြင်မှုများစွာကိုကြော်ဖြတ်ခဲ့ရပါတယ်။အောင်မြင်မှုတွေများစွာမှာပိတ်ဆက်မှုတွေအများကြီးလည်းရှိပါတယ်။အဲဒီတော့ဒီအထူးသဖြင့်တော့မကော့အနှစ်30ကျော်အောင်မြင်လာခဲ့တဲ့တတိယဆရာကြီးများမကော့ရဲ့ဆရာသမားများအားလုံးကိုဒီနေ့နေပြီးတော့လေးစားစွာဖြင့်ရှိခိုးပါတယ်။လေးစားစွာဖြင့်ဥညွတ်ပါတယ်။အထူးသဖြင့်ဒီဟာစေတချင်းလေးရနေပြီးတော့ရတာဖြစ်တဲ့အတွက်စေတချင်းကိုရေးပေးတဲ့တားဝေကြီးကျေးဇူးအများကြီးတင်ပါတယ်ဒီသချင်းလေးကိုအနုပညာချင်းမယူဘူးမကောအတင်းကိုပဲပေးခဲ့တာဆိုတော့ကျေးဇူးအများကြီးတင်တယ်အဓိကကတော့မကောကတော့အထူးကျေးဇူးတင်တာကတော့မကောကိုဟိုကိုကိုချစ်16နှစ်သမီးလေးကလေးကအခုသက်ရွယ်အထိဒီစေတချင်းလေးနဲ့လည်းပြန်ပြီးတော့မကောကိုအပေးတယ်အထူးသဖြင့်တော့ကျေးဇူးရှင်ပိတ်သက်ကျေးဇူးအများကြီးတင်ပါတယ်တခါဒီသချင်းလေးကိုစေသချင်းလေးကိုပုံဖော်ရိုက်ခုပေးတဲ့မကော်ရဲ့တူမလေးဆိုလဲမမားပါဘူးသမီးကြီးမေဘရန်ဒီသူအိမ်မှာဆွဆုလို့ခေါ်တော့မေမေနဲ့မေဘရန်ဒီသမီးကြီးကိုလည်းကျေးဇူးအများကြီးတင်တယ်ဒီသချင်းလေးရိုက်တော့ကသူမကော်ကကိုပေါ့ကိုတယောက်တည်းပဲရိုက်မယ်ဆိုတဲ့အချိန်မှာသူကသူ့ရဲ့ idea လေးပါအားလုံးရဲ့ပြည့်တဲ့ရင်ထဲကိုဆွဲမြဲအောင်ရိုက်ပေးတဲ့သမီးကြီးမေဘရန်ဒီကိုလည်းကျေးဇူးအများကြီးတင်တယ်နောက်ခါကျတော့အခုရွှဲဖန်ပြီးသားစုနော်ကျေးဇူးအများကြီးတင်ပါတယ်ငငယ်ကလေးကတော့မကွာစရမ်းညံ့ပါတယ်တခါမှဘာစုမှမရဘူးဘဝမှာဒီဟာအသက်50နှစ်ပြည့်ပြီးတော့မှပဲဒီစုကိုရတာဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီနေ့လိုက်ကြွေးရမှာလေအများကြီးဖြစ်နေပါတယ်အမလေးဒီလက်မှတ်ကတော့မမ်မီကစော်ရီကသူနဲ့အတူတူအိပ်ရမယ်လို့ပြောပါတယ်ဒီပေးထားတဲ့လက်မှတ်ကိုလေကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါဘာကောင်းကောင်းကျေးဇူးပါဒီမှာနေရာပြီးတော့ခင်ဗျာ
ကျွန်တော်တို့အခုပေးအပ်ချီးမြှင့်သွားတဲ့ Single Song Award ဆိုဒီဆုကတော့မြန်မာဂီတလောကမှာဒီခုနှစ်များမစွာအတွင်းမှာဂီတဒေသရှင်တွေအနေနဲ့ Full Album Alive ထွက်ရှိမှုထက်တပုတ်ချင်းစီ Single Song အနေဖြင့်ထွက်ရှိမှာပိုများလာသလိုဂီတကိုနားဆင်သူပရိသတ်များအနေနဲ့လည်းထွက်ရှိလာတဲ့ Single Song များအပေါ်မှာမိမိနှစ်သက်ရာဒေသချင်းကိုရွေးချယ်အားပေးမှုများစွာရှိလာခြင်းကြောင့်အခုလိုရွှေဖန်ဆယ်နှစ်ပြည့်ဂီတစုပေးပွဲအခမ်းအနားကြီးမှာ Single Song ဖြစ်ထွက်ရှိလာတဲ့ဒေသချင်းများထဲမှာပရိသတ်အနှစ်သက်အားပေးဆုံးဖြစ်တဲ့ Single Song ဒေသရှင်စုကိုပေးအပ်ချီးမြှင့်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုဆက်လက်ပြီးတော့2019ခုနှစ်တနစ်တာလုံးရွှေဖန် Facebook Page ကနေတစ်စစ်ပရိသတ်တောင်းဆိုမှုအများဆုံးအမျိုးသားဒေသရှင်စုကိုကြီးညာပေးပါရမယ်ခင်ဗျာ။ကျွန်တော် Nominees ကိုကြည့်လိုက်ရအောင်ခင်ဗျာ။Nadu tole Dulai lu dai lu yao si dai ma Adebe shi de Ko chai ya yue che pi Okay ba khmyar Tinit da long share fan Facebook page ka ni ta sin pray that down so mu a mya song a myo da de tan shin su ko phwin phaw chin ya bi pe ye chi myet nai mu a twat Myanmar naing gan gita a si yong a twin ye mu u so thu aw a sin myet thot le sa so a phin phay man da ka pyo ba de khmyar2019ခုနှစ်တနှစ်တာလုံးရွှေဖန် Facebook page မှာတစ်ဆင့်ပရိသတ်တောင်းဆိုမှုအများဆုံးအမျိုးသားဒေသရှင်စုနာမည်နှလုံးထဲပါကောင်းကောင Chào nhà ngã cô Tại nhà đuôi nên mình hòa xa xì lê Đã hà mình chế sâu Cô khai yêu ba mê Thư phiêu nì bù yê chì đà ba Đà dù trở lê chì bù ba Sư chì miệng bê bà thông, giọt hòa chế dù miệng ကောင်းရှင်လေးရပီတိစကားတန်ကြားပါရစေခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်နှလုံးတုံတာမကနှလုံးတော်ပြုတ်ကြတော့မယ်ရမ်းမဲ့ဝမ်းသာပါတယ်ဥစွာကျွန်တော်ကောင်းကြီးပေးတဲ့ဘုရားသခင်ကိုရမ်းမဲ့ကျေးဇူးတင်တယ်ပြီးကျွန်တော်မွေးထုတ်ပေးတဲ့မိဘနှစ်ပါးကိုကျေးဇူးတင်တယ်ကျွန်တော်2008 Melody World မတိုင်ခင်တည်းကအနုပညာလောက်လာအခုဆို73နှစ်ကျော်ပြီဒီလိုဆုတခါမှကျွန်တော်မရဘူးမျော်လည်းမမျော်လင့်ရဲပါဘူးဒါမဲ့ဒီလိုမျိုးကျွန်တော်ဂီတအပေါ်မှာရည်သွတ်တဲ့အပေါ်မှာကျွန်တော်ကိုပရိသတ်ကပေးတဲ့ဒီဆုတဲ့ပရိသတ်ကိုအရင်ကျေးဇူးတင်တယ်ပြီးတော့လည်းဒီသချင်းလေးကိုရေးသားပေးတဲ့ကိုစုကိုဒီနေ့နေ့ကျေးဇူးတင်တယ်အရင်ကတီဆိုခဲ့ဘူးတဲ့ကိုအေဒီကိုလည်းဒီနေရာနဲ့လေးစားကြောင်းပြောပြလိုပါတယ်ပြီးတော့ကျွန်တော်ရဲ့ဆရာသမားတွေဖြစ်တဲ့ကျွန်တော်ရဲ့မြင်ဆရာကြားဆရာဖြစ်တဲ့ဆရာမြမအောင်ဂျေဇူးဆရာသောမတ်ကိုပီပီကိုတူတူဒီနေရာနဲ့ဂျေဇူးတင်ပါတယ်ပြီးတော့ဒီသချင်းလို့ရွေးချယ်ပေးတဲ့ကျွန်တော်ရဲ့ချစ်စနီးလေးမမင်းကိုလည်းဂျေဇူးတင်တဲ့လာဖို့ချစ်တယ်ဟုတ်ကဲ့ပြီးတော့ဖန်သားပြမောင်နဲ့ကြည့်ရှုအားပေးတဲ့ပရိသတ်တွေအားလုံးဂျေဇူးတင်တယ်လို့ရွှေ FM အဖွဲ့တော်သားတွေအားလုံးကိုလည်းကျေးဇူးတင်နေရွှေ FM ဒီထက်မကကဘာတီတွေအတွန်းရှင်အောင်မြင်ပါစေလို့ဆုတောင်းပေးပါရယ်အားလုံးကိုကျေးဇူးတင်ပါတယ် God bless you all အာမင်ကျေးဇူးတင်ပါတယ်ခင်ဗျာနေရာယူပေးပါဦးခင်ဗျာ Not I uncle to me need all
Okay, kunaro amyoda deidan shin su su. Tapio di su we amyodami deidan shin su. We phaw chin ya bi pye chin myin ma phit par de. 2019 khu ni tanit da long shwe fan Facebook page ka ni de sin pritha taung so mu amya song amyodami deidan shin su. Here's the nominees. Chuyên phần Facebook page kênh để xem bữa tối trong một miếng rong miếu thịt mì Tây Đan Xuyên Sugo, phim phao chiên nhà bếp ở chim nhà này mỗi tuần Tây Đan Xuyên tất cả đồ lề lề ăn xem như tất cả lý giải chỉ cái giá bếp phim mình gặp nhiều bài kinh nhá. Ini dalam Shui FM Facebook page macam berita langsung mian zoom mute mute dan sensu cherry ten sebalik. Congratulations. But my son, Nene, and Nano and Angawa, Odinia, Nibirama, she could be a corovare. Piro, literally, you be a gusso as our legislature. Piro, Cherub, I wear Rossi, I rebuild the way. The chin count about Tabuzura, the Utia account in Lulemayawa, so literally, ma. ဒီပြည့်တဲ့သူတွေရောတီးတဲ့သူတွေရောမစ္စဆွဲတဲ့သူတွေရောဟာမိုနီလိုက်ပြည့်တဲ့သူတွေရောအားလုံးကောင်းလို့ဒီချင်းကောင်းလေးရထွက်လာတယ်လို့ချယ်ရီယုံကြည်ပါတယ်အဲကြောင့်မလို့ဒီချင်းလေးကိုတီးပြည့်တဲ့အကူအောင်လေးမစ္စဆွဲပြီးတော့ဦးတန်းနိုင်ပြီးတော့ဟာမိုနီလိုက်ပြည့်တဲ့ကိုချီတာကိုလည်းကျေးဇူးတင်ပါတယ်အဲ ပြီးတော့ချယ်ရီကိုအခုလိုမျိုးအတိမတ်ပြုပြီးတော့မှဆွချင်းမြင်ပေးတယ်ရှူအဖန်မိသားစုကိုလည်းကျေးဇူးတင်ပါတယ်ဒီတစ်မှတ်ကပို့ပြီးတော့မှတွတ်တက်အောင်မြင်ပါစေလို့ချယ်ရီကဆုတောင်းပေးပါတယ်ပြီးတော့အဲချယ်ရီပါပဲလို့ချယ်ရီကိုယုံကြည်ပေးတဲ့အဲရမိသားစုလည်းကျေးဇူးတင်ပါတယ်ပြီးတော့အဲချယ်ရီဖေဖေသားချင်းအရန်ဝမ်းသာမှာပေါ့နော်ဆောက်
ချယ်ရီအခုလိုမျိုးဒီစုရဖို့လဲပေါ့နော်ချယ်ရီပြိုင်ပွဲတွေအများကြီးပြိုင်ပြီးတော့အချိန်တွေအများကြီးရင်းပြီးတော့မှအခုလိုမျိုးစုရရအတွက်လဲချယ်ရီကြိုးစားကြိုးနှက်ပါတယ်ပြီးတော့ချယ်ရီနာမအမြဲတမ်းရှိနေပေးတယ်တငယ်ချင်းတွေဖြစ်တဲ့မတ်ဝီရီပြီးတော့မတ်ဖူပြီးတော့ PC တို့တောင်းပြီးတော့လဲချစ်စစ်တမာတယ်ပြောချယ်ရီပဲတော့တော့ချယ်ရီနောက်ကအမြဲတမ်းလိုက်ပင်မခံပြီးလိုက်ပြီးတော့ချယ်ရီမောင်လေးကိုလဲချစ်စစ်တမာတယ်အမ်ပြီးတော့ပြောအားလုံးကိုကျေးဇူးတင်ပါတယ်ရှင်ချယ်ရီဒီနေ့ညမှာအဲစကားပြောမှတာပဲဖြစ်ဖြစ်ကျေးဇူးတင်ဖို့ကြံခဲ့တာပဲဖြစ်ဖြစ်အဲတခုခုဆိုချယ်ရီကိုအနားလည်းပေးပါလို့အားလုံးကိုပြောချင်ပါတယ်အားလုံးကိုရမ်းချစ်ပါတယ်အားလုံးကျမကြီးစိုက်ပါအားလုံးအဆင်ပြေကြပါစေလို့ဆုတောင်းပေးပါရှင်ကျေးဇူးတင်ပါတယ်ချယ်ရီညီမလေးခုချိန်ကတော့နောက်ဆုံးစုတစုကိုကျင်းရမယ့်အချိန်ရောက်ပါပြီ2019ခုနှစ် New Camera Artist Award ဆုဖြစ်ပါတယ်မျက်နှာသစ်အမှုပညာရှင်ဆုပါဒီဆုအတွက် nominees တွေကိုခန်းစားလိုက်အောင်ခင်ဗျာဟုတ်ကဲ့ပါဒီစုကိုဖွင့်ဖောက်ကြေညာပြီးတော့ပေးရချင်းမြင်နိုင်ရန်အတွက်အကယ်ဒမီများရှင်ရန်အောင်အားစင်မြတ်တို့လေးစားစွာဖြင့်ပြိမ့်မယ်တကားပြုပါရယ်ကျွေးဖန်ဆယ်နှစ်ပြည့် anniversary award 2019မှာမြင့်တဲ့အမှုပညာဆုရှင်ကတော့အုတ်စုခန့်ဖြစ်ပါတယ ကျေးဇူးများတင်ပါတယ်မြေလေးဦးစောကအမတ်တရရင်းနေရစကားလေးပြောပြပါဦးဗျာ Congratulations ပါ Oh my god ကျွန်တော်ဘယ်ကနေစပြောမှမသိဘူးကျွန်တော်လည်းစကားသိပြီးတော့ကောင်းကောင်းမပြောတော့အာပရမအုံးဆုံးကျွန်တော်ရဲ့အမေနဲ့အဖေရဲ့ပြီးကျွန်တော်အဘွေးမှရှိရဲ့ကျွန်တော်အမကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကကျွန်တော်ကိုအရင်ကစပေါ်တင်ပေးရတူကြောင့်မလို့ကျွန်တော်ဒီကနေပြီးတော့အမေကိုကျေးဇူးအများကြီးတင်ပါတယ်။ဖေကိုလည်းကျေးဇူးတင်ပါတယ်။နိုင်ငံခြားအမကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြီးတော့ Oh my god ဒီစုကိုကျွန်တော်အမေကိုတခါပြောဘူးရယ်။အရင်နှစ်တုန်းကကျွန်တော်ပွဲတခါတက်ဘူးရယ်။အမေလို့ကျွန်တော်ဒီစုကိုဒီစင်မတက်ပြီးတော့တချိုးသားမယ်လို့အမေကိုမမေသားကိုရောက်ပြီနော်အမေ
ပြီးတော့ဒီသချင်းချင်းနေပြီဆိုတော့အချင်းကိုရေးပြီးရကိုကောင်းဆိုလေကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်ဟိုအာဗီဒီယိုမှာအမြဲတောင်းနေကျွန်တော်ရဲ့ quick out တွေလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဘေးနားမှာရှိရဲ့သူလည်းကျွန်တော်အရင်ချစ်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်မားပါဝိုင်းလည်းခွင့်လွှတ်ပေးပါပြီးတော့ကျွန်တော်ပြောမဆုံးမပေါ့ရခွင့်လွှတ်ပေးပါပြီးတော့ CFN ရဲ့ဒီနေ့မကအများကြီးလည်းအောင်မြင်ပါစေလို့ပြီးတော့နိုင်ငံတိထွက်ပေါက်ပြီးတော့အောင်မြင်ပါစေလို့ကျွန်တော် CFN ကိုလည်းဆုတောင်းပေးချင်ပါတယ်ပါအကျေးဇူးအများကြီးတင်ပါတယ်ခင်ဗျ Congratulations ညီလေးကျေးဇူးတင်ပါတယ်โอเคပါအခုဆက်လက်ပြီးတော့စပွန်ဆာကုမ္ပဏီများနဲ့ပံ့ပိုးကူညီသူများအားလုံးကိုဂုဏ်ပြုအမှတ်တရ Trophy များပြန်လည်ပေးရမှာဖြစ်ပါတယ်ပေးအပ်ခြင်းမြင်နိုင်မှုအတွက်ကျွန်တော်တို့ရဲ့အမမမီစင်မြတ်တို့လေးစားစွာပြင်မဲ့တကပြုရပါတယ်ခင်ဗျာโอเคပါခင်ဗျာအခုပထမဦးဆုံးအနေနဲ့အမတ်တရ Trophy ရယူဖို့အတွက်မြမရွှေနဂါစိုက်ပျိုးရေးလုပ်ငန်းစု Company Limited မှ GM ဦးမင်းစင်သူအားစင်မြတ်တဲ့တို့လေးစားစွာဖြင့်ဆိုရင်တော့မပြောနဲ့တော့လေမောင်ရောင်အဲ့နဲ့ရှင်တကားတုံဝမ်းပေါ်တွေကသုံးခဲ့တာ50ကီလိုတက်အေးဆိုရင်နေကနေသုံးရကနေသုံးလို့ရတယ်ဘာပဲလဲအထမြန်တယ်ပင်မွားလည်းများတယ်စဘာပဲအစိမ်းရောလည်းတရှိခန့်တယ်အကြိုက်ဆုံးကနီတိုဖြစ်ရင်ရွှေနဂါတုံဝမ်းသာသုံးလိုက်ဝါနေတဲ့စဘာပဲပြန်ဆိုင်တယ်မဲရီတဲ့သားတွေလည်းပြန်ဖြူလာမယ်ဖွင့်တာပဲဟမ်ဒီနေ့ဒီတော့တုံဝမ်းမျောစာပဲသုံးတယ်ကြောင်ညာမနေတော့ဘာဘူးပြောတာမင်းကပြောတာဟမ်မဟုတ်ဘူးသူတို့ပြောတာပြီးတော့ Love and Rain Florist Service မှာမိုးညအားစင်မြတ်တို့လေးစားစွာဖြင့်ပြင်ပတကပြောပါရခင်ဗျာဆက်လာပြီးတော့ရွှေပိုးတိုက်ပုံမှတိရုပ်ဆောင်လာမျိုးတင်စားနှွေအားစင်မြင့်တက်တို့လေးစားစွာဖြင့်ဖိမ့်မယ်တကပြောပါရခင်ဗျာWe'll be right back.
ပါရခင်ဗျာအခုဆက်လာပြီးတော့ဒီဇိုင်နာထစ်ထစ်တင်ရှမီစုအာစင်မီတာတို့လေးစားစွာဖြင့်ပေးမယ်တကပြောပါရခင်ဗျာဒီမှာရင်ဆက်လာပြီးတော့မိတ်ကပ်မေဦးမောင်တော်ဝင်သူမှကိုစားမိတ်ကပ်တီတီအားစင်မီတာတို့ဖိတ်မှန်ကပြုချင်ပါတယ်ခင်ဗျာပြီးတော့ Gold Mountain တောင်ရိပ်တမ်းမှဥက္ကဋ္ဌဦးတင်အောင်ဝင်းအားစင်မီတာတို့လေးစားစွာဖြင့်ပြင်ပကပြောပါရခင်ဗျာပြီးတော့ Mickey Way Group of Companies မှာတောင်းဝင်ရှိသူတို့အားစင်မီတာတို့ဖိတ်မှန်တကားပြောပါရခင်ဗျာဒီမှာရေးဆက်လာပြီးတော့ရွှေဖန်စင်နှစ်ပြည့်ဖျော်ဖြေရေးကိုအစအဆုံးစီစဉ်ပေးတဲ့ Academy Dramo Arsimita တို့လေးစားစွာဖြင့်ဖိတ်မှန်တကားပြောပါရခင်ဗျာโอเคပါဆက်လာပြီးတော့မြန်မာစီကံကံနီလီမိတက်မှာတာဝန်ရှိသူတို့အားစင်မြတ်တို့လေးစားစွာဖြင့်ဖိတ်မှန်တကားပြောပါရခင်ဗျာโอเคပါဆက်လက်ပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့အခမ်းအနားကြီးမှာပွဲစဉ်အစအဆုံးကိုတာဝန်ပြီးတော့အခမ်းအနားစီစဉ်များကိုတင်ဆက်ပေးသွားတဲ့ကျွန်တော်တို့ရဲ့ MC ကျော်ထက်အောင်အားကျွန်တော်တို့ဂုဏ်ပြုအမှတ်တရပန်းစည်း Trophy ပေးရခြင်းမြတ်မှာဖြစ်ပါတယ်ခင်ဗျာတခါရရှိတော့ကျွန်တော်တို့အမတ်တရားတပ်ပေါ်ရိုက်ကူမှာဖြစ်ပါတယ်အခုအရှိလေးနည်းနည်းတိုးပေးပါအောင်ခင်ဗျာအားလုံးပဲဒီကနေ့အတွက်
ကိုစပွန်ဆာဖြစ်ကူညီပံ့ပိုးပေးတဲ့ရွှေနဂါမြေဩဇာကိုကျေးဇူးတင်ပါတယ်။မြမရွှေနဂါစိုက်ပျိုးရေးမိသားစုကုမ္ပဏီလီမိတက်မှရွှေနဂါအမတ်တစိဖြစ်စိုက်ပျိုးရေးလုပ်ငန်းတော်တက်မြေဩဇာများကိုတော်လုံးဖြံပြူးရောင်းချလျက်ရှိပါကြောင်းတရင်ကောင်းပါအပ်ပါရခင်ဗျာ။ကျွန်တော်တို့စပွန်ဆာရင်းမြမကျွန်တော်ရှီရှိုင်းစ်ကိုလည်းအထူးပဲကျေးဇူးတင်ရှိပါရခင်ဗျာ။ကျွန်တော်ဒီကနေ့ရွှေဖန်ကိုလွန်ခဲ့တဲ့2009ခုနှစ်ဩဂတ်လ15ရက်နေ့စပြီးတော့တက်ပြီးတော့စတင်ထုတ်လွှင့်ခဲ့ပဲပါလေခုဆိုရင်တိုင်းဒေသကြီး6ခုနဲ့ဒီနေ3ခုကိုအောင်မြင်စွာထုတ်လွှင့်တင်ဆက်ပေးနေတဲ့ FM Radio ဖြစ်ပါတယ်တိုင်းဒေသကြီး6ခုကတော့ရန်ကုန်တိုင်းမန္တလေးတိုင်းနေပြည်တော်ပဲခူးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးကြီးနေကြီး၃ခုကတော့ကရင်ရှမ်းမွန်ပြည်နယ်တို့ပဲဖြစ်ပါတယ်ခင်ဗျာရွှေဖန်ကကဏ္ဍအစုံကိုမနက်9နာရီကနေညနေ17နာရီထိပုံမှန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ရွှေဒေသမှာပရိသတ်များအားလုံးနားဆင်နိုင်မှာဖြစ်ပါတယ်ကမ္ဘာသတင်းမြန်မာသတင်းစတဲ့သတင်းအချက်အလက်များထုတ်လွှင့်တင်ဆက်ပေးနေပြီးအသိပညာအတတ်ပညာများဗဟုသုတဘုံဘုံကိုဖြန့်ဝေပေးနေပြီးအမှုပညာရတပြေဝကောင်းမွန်သောအစီအစဉ်များကိုတင်ဆက်ပေးပါတယ်ရွှေဒေသမှာပြည်သူတို့ကိုရွှေဖန်မှာပြန်လည်နာတော်တာဆင်နိုင်ဖို့လည်းတင်ဆက်ပေးနေပါတယ်။ရွှေပြည်သက်များအချိန်နဲ့အားရစေမဲ့အတန်လွင့်ဌာနတစ်ခုဖြစ်စေဖို့ရည်ရွယ်ချက်ကောင်းများနဲ့သုတရတကဏ္ဍအစုံဆုံးဖြင့်တင်ဆက်နေတဲ့ရွှေဖန်ဖြစ်ပါတယ်။စီဝိုင်းလုပ်ငန်းရှင်များအနေနဲ့လည်းတိုင်းဒေသကြီးနဲ့ပြည်နယ်တော်တော်များများကိုထုတ်လွှင့်ပေးနေတာကြောင့်ရွှေဖန်ရဲ့ထုတ်လွှင့်တင်ဆက်မှုတွေမှာပါတနာများဖြင့်ပါဝင်ပြီးတော့အောင်မြင်မှုများကိုကျေပြန့်နိုင်မှာဖြစ်ပါတယ်။တောင်ပေါ်မြေပြန့်ကံယူရနေပင်လေပြင်းထိပ်ရွှေလေးလိုင်းပြန့်နှံ့အောင်မြင်အောင်ထောက်စင်ကြိုးစားနေခြင်းဖြစ်ပေဖြစ်။ကြောင်ညာများပြည်သူကြားကိုအမှန်တကယ်ထျောက်စွာပြန့်နှံ့စေဖို့အတွက်စေတနာထားလှူဆောင်ပေးလျက်ရှိပါသည်။ရွှေဖန်နဲ့လက်တွဲပူးပေါင်းခဲ့တဲ့စီးပွားအဖွဲ့ကုမ္ပဏီကြီးများအားလုံးကိုရွှေဖန်မိသားစုကိုစားအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြပါသည်။ရွှေဆက်ကြရာရွှေရောင်ဝင်းစင်မဲ့ရွှေဖန်ရွှေဖန်စင်းနေပြည်အခမ်းအနားပြီးဆုံးကြောင်းကြီးညာအပ်ပါရခင်ဗျာ။ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်များခင်ဗျာပရိသတ်များအခုမြင်တွေ့ကြရတာကတော့မြန်မာတနိုင်ငံလုံးမှာရှိတဲ့လေလိုင်းကိုချင်းမြှင့်လို့တဲ့ပရိသတ်တွေတခဲနဲ့အားပေးခဲ့ကြတဲ့ရွှေလေလိုင်းရွှေ FM ရဲ့ 10 year anniversary ဆွေမွန်ဒီပွဲခန္ဓာကြီးပဲဖြစ်ပါတယ်ဒီပွဲခန္ဓာကြီးမှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်ဖျော်ဖြေရေးအစီအစဉ်တွေနဲ့ပရိသတ်တွေတခဲကိုတခဲနဲ့အားပေးခဲ့ကြတဲ့အမှုပညာရှင်အတတ်ပညာရှင်တွေအတွက်စုရိတ်ချင်းမြင့်ပေးအပ်ခဲ့တာဆိုရင်တော့ပရိသတ်တွေယင်းနေရစုရိတ်နဲ့ထပ်တူကြမယ်လို့မျှော်လင့်မိပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒီနေ့ညမှာဆိုရင်တော့ရွှေရောင်လွှမ်းတဲ့ရွှေ FM ရဲ့10 year anniversary ဆန္ဒမတွေပွဲခန်းရရဆိုရင်တော့အခုပဲအောင်မြင်စွာနဲ့ပြီးဆုံးသွားပြီဖြစ်ပါတယ်ဒီနေ့ညရဲ့ဖြောပြတင်ဆက်မှုတွေကိုကြည့်ရှုလိုက်ရတဲ့ပရိသတ်များအလုံးကလည်းပျော်ရွှင်ခြင်းနဲ့ကြားလိုက်မယ်လို့ယုံကြည်မျှော်လင့်ပါတယ်ဒီချိန်ထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအလုံးကိုလည်းကျွန်ရဲ့ Channel 9တိုင်းထုတ်လွှင့်တင်ဆက်မှုအနေနဲ့ကျေးဇူးတင်ပါတယ်ရှင်မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်